Khamzat ကစင်အောင်မှာတားမြစ်အောင်ပွဲချမ်းခဲ့လို့ပွဲချုပ်အင်တာဗျူးကိုပါဖျက်လိုက်ရတဲ့ UFC ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ RT MMA Channel ကနေပြန်လည်ပြီးတော့ជួសလိုက်ပါတယ် UFC ပြန်ပွဲမှာကတော့ Conor McGregor နောက်ပိုင်းပွဲအရှာကျဲဆုံး Fighter တယောက်ထွက်ပေါ်လာခဲ့ပါပြီ Conor McGregor လိုမျိုးပဲထိုးသက်ရမဲ့ Fighter တွေအပြင်ဘေးက Fighter တွေနဲ့ပါပွဲခင်းဖို့လုပ်နေတာကြောင့်မနေတားယူနေရတာပါစူပါဖိုက်တာကတော့လာမယ့် UFC 279ပြိုင်ပွဲမှာ Nate Diaz နဲ့ထိုးသက်ရမယ် Khamzat ရှမာ F ပဲဖြစ်ပါတယ် Khamzat ဟာဆိုရင်တော့ welterweight တန်းရဲ့အလားအလာအကောင်းဆုံးဖိုက်တာတစ်ယောက်လို့သတ်မှတ်ထားကြပြီးတော့နောက်ထပ် Russia Power Champion တစ်ယောက်ဖြစ်လာမယ်လို့ယုံကြည်ထားကြတာပါပွဲတွင်းဆန်းဆောင်ရည်တွေကောင်းမွန်ပြီးတော့ငယ်ရွယ်သေးတာကြောင့်လူကြိုက်များသလိုပွဲရှာလဲကျန်းလွန်တာကြောင့်ပရိသတ်တွေရဲ့အာရုံစိုက်တာကိုခံနေရတဲ့သူတစ်ယောက်ပါလက်ရှိမှာလဲချန်ပီယံလူ့ခွင့်နဲ့ပုံမနီးဆက်လာတာနဲ့အမျှလေပိုကျဲလာသလိုဖိုက်တာတွေနဲ့လည်းတက်အောင်မနေတော့ပါဘူးပြီးခဲ့တဲ့ရက်ပိုင်းမှာဆိုရင်ဂျိတ်ရှီးနဲ့ဂျင်မာလေ့ကျင့်နေတဲ့ paulo costaကိုမထီတထီနဲ့တွားရောက်ရန်စခဲ့တာပါအဆိုပါဖြစ်စင်မှာဆိုရင် paulo ရဲ့မင်းငါနဲ့ချချင်တယ်လို့ပြောလိုက်တယ်မလားဆိုပြီးတော့လဲစကားဆက်သွားခဲ့တာပါ paulo costa ကအနေငယ်အံ့အားသင့်ခဲ့ပြီးတော့အခုချက်ချင်းချမယ်ပြောလို့ဖိုက်တာနှစ်ယောက်စလုံးကိုဘေးလူတွေကဝင်တားခဲ့ရပါသေးတယ်အထူးသဖြင့် Khamzat တယောက်ကတော့ Paulo Costa ရဲ့နာကျင်ဖွယ်အမှတ်တရတစ်ခုကိုလောင်ပြောင်ခဲ့တာကတော့အဆိုပါပွဲစဉ်ပွဲစားဖို့အတွက်မီးမွေးခဲ့တာပါ Paulo Costa ကတော့ Middleweight နဲ့ Fighter တယောက်ဖြစ်ပြီး Champion ဆုစိန်ခေါ်ခွင့်ရရှိခဲ့ရာ Anderson ညာကိုလည်းရှုံးနိမ့်ထားခဲ့တာပါဒီအကြောင်းကိုလောင်ပြောင်တဲ့အနေနဲ့ပြောဆိုခဲ့ပြီးတော့ What's up my Israel? အန်ဒါဆန်ညာကမင်းကိုချသွားတာမင်းကြိုက်နေတယ်မလားဆိုပြီးတော့လည်းခနဲ့သွားခဲ့တာပါ။ဂျင်မာပဲထိုးတော့မဲ့ဆဲဆဲဖြစ်နေခဲ့ပြီမဲ့ခမ်းဆက်ကပဲပြန်ထွက်သွားခဲ့တာကြောင့်မျက်နှာချင်းဆိုင်ပွဲမဖြစ်ခဲ့ရပါဘူး။ဒီလိုမထိုးပဲပြန်သွားခဲ့တာကို Paulo Costa ကလောင်ပြောင်ခဲ့ပြီးခမ်းဆက်တယောက်ကလည်းငါ့ကိုကြောက်လို့လာမထိုးတာမလားဆိုပြီးတော့လည်းဆူသွားခဲ့တာပါ။ဒီကြောင့်နဲ့ပတ်သက်ပြီးတော့လည်း Paulo Costa ကတော့ယခုလိုပဲပြောဆိုလာခဲ့ပါတယ်။သူအနေနဲ့ကျွန်တော်နဲ့ထိုးဖို့လာခဲ့တာမဟုတ်ပါဘူး။သူကကင်မရာရှေ့မှာလုံပြဖို့အတွက်ပဲရောက်လာခဲ့တာပါ။ဘာလို့လဲဆိုတော့ကျွန်တော်တို့ကကိုဘာသာ training ဆင်းနေခဲ့တာလေ။ Jake Shi နဲ့ Tamara တို့နဲ့ပေါ့။သူနဲ့တူနောက်ထပ်3ယောက်အပြင်သူ့ရဲ့အသင်းက10ယောက်လောက်ပါလာပါတယ်။အဲ့ဒီအချိန်မှာအခန်းတကားကပွင့်နေပြီးတော့သူကကျွန်တော်လေ့ကျင့်နေတာကိုလာရောက်ကြည့်နေခဲ့တာပါ။သူကတော့တကယ်တမ်းထိုးကျင်နေဆိုရင်တော့ဘာလို့ကြိုးဝိုင်းနဲ့လာမထိုးရတာလဲ။ဒါမှမဟုတ်သူကကျွန်တော်ကောင်လေးတာမာရာကိုကြောက်နေလို့ဖြစ်မှာပေါ့ဆိုပြီးတော့လဲဆိုသွားခဲ့တာပါ Khamzat ဘက်ကလည်းလေပြန်တိုက်ခဲ့ပြီးတော့ UFC 279မတိုင်ခင် Paulo Costa နဲ့ထိုးခြင်းကြောင့်ပြောကြလိုက်ခဲ့ပါသေးတယ်သူတို့ရဲ့ပွဲစဉ်ကတော့အဆိုပါနေရာမှာတင်ရက်တက်မနေပဲနဲ့ Social Media တွေပေါ်မှာအတိအတော်လေးရိုက်ခတ်သွားခဲ့တာပါ Paulo Costa ကတော့ Khamzat Shima F ရဲ့ပုံတွေကိုဟာတာပုံဖြစ်ပြောင်းလဲပြီးတော့လောင်ပြောင်တဲ့ post တွေကိုလည်းဇက်တိုက်တင်နေတာကိုတွေ့မြင်ခဲ့ရမှာပါဝိတ်တန်းမတူတာကတကြောင်ချန်ပီယံလမ်းကြောင်းပေါ်မှာရှိနေတဲ့ fighter နဲ့ UFC ကထွက်တော့မဲ့ fighter တို့ညှိကြတာဖြစ်တာကြောင့်ပွဲဖြစ်လာဖို့အတော်လေးနဲနေပြီမဲ့ကျိုးဝိုင်းပြင်မှပြိုင်ဆိုင်မှုတွေကတော့ပရိသတ်တွေကိုဆွဲဆောင်ခဲ့တာပါဒါနဲ့တင် Khamzat ကတော့စိတ်မချနေသေးပဲမနေ့ကပြုလုပ်ခဲ့တဲ့ UFC 279ပွဲစဉ်အတွက်ပွဲကြိုသတင်းစာရှင်းလင်းပွဲမှာ Kevin Holland နဲ့ပွဲဖြစ်ခဲ့သလို Nate Diaz ရဲ့အသင်းတွေပါရောက်ရှိလာခဲ့တာကြောင့်အဆိုပါသတင်းစာရှင်းလင်းပွဲကတော့ဖျက်ခဲ့ရတာပါဒီအကြောင်းအရာတွေကတော့ Kevin Holland ကိုမီဒီယာတွေမေးခွန်းပေးတာကနေစခဲ့တယ်လို့ဖော်ပြနေကြတာဖြစ်ပြီး Khamzat အပေါ်အမြင်ကိုမေးမြန်းခဲ့ကြရမှာကတော့ Holland ဘက်ကတော့ယခုလိုပဲဖြေကြားသွားခဲ့တာပါ Khamzat ကမီဒီယာ attention လိုချင်လို့လိုက်လုံနေတယ်လို့ခံစားရပါတယ်မီဒီယာတွေနားရောက်သွားပြီဆိုရင် Lambe ကအလွေလွတ် fighter တွေလိုမျိုးအပိုလုတ်တွေရှက်လုတ်တဲ့လို့မြင်မိပါတယ်မီဒီယာတွေမရှိတဲ့နေရာမှာဆိုရင်တော့ဒီလိုမျိုးအလုတ်တွေကိုလုတ်လို့မရှိပါဘူးဆိုပြီးတော့လဲဆွဆွဲခဲ့တာပါဆက်လက်ပြီးတော့ကျွန်တော်ဆိုလိုတာကတော့ခမားတို့မီဒီယာသမားတွေအနားမှာရှိမနေဘူးဆိုရင်သူကတငယ်ချင်းကောင်းတယောက်ဖြစ်ပါလိမ့်မယ်။ဒါပေမဲ့ခမားတို့တွေရောက်လာပြီဆိုရင်တော့ချက်ချင်းဒုံဆိုင်ပြောင်းလဲသွားခဲ့ပြီးတော့ငါကဒီကောင်းရဲ့ခေါင်းကိုဘလို့ကန်မှာမင်းကဘလို့မျိုးရှုံးသွားမှာစသည်ဖြင့်ပြောကြလာတာကိုတွေ့မြင်သက်ရပါတယ်။အမှန်တိုင်းနေစမ်းမှာဆိုပြီးတော့လဲခမ်းဆက်တယောက်ကိုဆက်လက်ဝေဖန်သွားခဲ့တာပါ။ဒါကြောင့်မဲအဆိုပါနှစ်ယောက်ကြားမှာပြဿနာတွေကြီးမားလာခဲ့ပြီးတော့ပြီးခဲ့တဲ့သတင်းစာရှင်းလင်းပွဲရဲ့စင်အောက်မှာပဲအပြန်အလှန်အချင်းများလာခဲ့ကြတာပါတက်လာတဲ့သတင်းတွေအရကတော့ခမ်းဆက်ကတော့ဟော်လန်ရဲ့ယင်ဘက်ကိုတွန်းပြီးတော့ကန်ခဲ့တယ်ဆိုပြီးသိရတာဖြစ်ပြီးဒါကလည်းသူ့အပေါ်ပြောကြားခဲ့တဲ့မှတ်ချက်တွေကြောင့်လို့လဲဆိုနေပါဗျ။ဒါပေမဲ့ဟော်လန်တယောက်ကတော့ဒီအကြောင်းကိုရေးကြီးခွင့်ချက်မလုပ်ခဲ့ပဲနဲ့ဘာမှမခံစားရကြောင်းပြောပြလာခဲ့တာပါ။ဒီအကြောင်းကိုတော့ Twitter မှာပဲယခုလိုပဲတင်ထားခဲ့တာပါ။ဒ
ကျွန်တော်ဘာမှမခံစားရတာကထူးဆန်းနေပါတယ်ရှမန်အက်ဖ်ရဲ့မအောင်မြင်တဲ့စိန်ခေါ်မှုကြောင့်ရေးပေးပါဦးဆိုပြီးတော့လဲ Twitter ပေါ်မှာတွေးခဲ့တာပါ UFC 279ရဲ့တရင်သာရှင်းလင်းပွဲကိုအကြာကြီးရွှေ့ဆိုင်းခဲ့ရတယ်လို့အဆိုပါနေ့မှာ Kevin Holland နဲ့သူ့ရဲ့ပြိုင်ဘက် Ridri Guetto ရဲ့ပွဲစဉ်ကိုသာလုံနိုင်ခဲ့တာပါနောက်ထပ်တက်လာတဲ့တရင်ရင်းမြစ်တွေအရာကတော့ Khamzat ရှမန်အက်ဖ်နဲ့ Holland တို့ရဲ့ဂျာကို ATS ပါရောက်လာခဲ့လို့ဆိုထားပါတယ်ခမ်ဇက်ကတော့လောလောလလမှာပဲပွဲတွေကိုစတိုက်ရှာနေခဲ့တာပြပြီးပရိသတ်တို့ရဲ့စိတ်ဝင်စားမှုကိုရရှိအောင်အစွမ်းကုန်စူးစမ်းနေတာပါအထူးသဖြင့် Dana White ကလည်းဒီလိုမျိုးပွဲရှာပြီးတော့ပရိသတ်တွေအာယုံဆိုင်တဲ့ fighter တွေကိုမှအထူးတလဲကြိုက်ညစ်တတ်တာကြောင့်တမင်တကာပွဲရှာနေသလားလို့တော့ထင်မြင်ရပါတယ် Dana White ကတော့သတင်းစာရှင်းလင်းပွဲဖျက်လိုက်ရပြီမဲ့ကစားသမားတွေကိုအေးမယူပဲဖြစ်တတ်တဲ့အရာတွေတစ်ခုပါဆိုပြီးတော့လဲစွသွားခဲ့တာပါဒီအကြောင်းနဲ့ပတ်သက်ပြီးတော့ Dana White ကိုယ်တိုင်ကဒါကကျွန်တော်တို့လုပ်နေကြအလုပ်ပါပဲဒါကကျွန်တော်တို့လုပ်နေတဲ့စီးပွားရေးပါပဲတိုက်ခိုက်မှုစီးပွားရေးတစ်ခုပေါ့ဒီကိစ္စတွေကတော့ဖြစ်တတ်ပါတယ်ဒီကနေ့ဘာတွေဘယ်လိုဖြစ်ခဲ့လဲဆိုတာကိုပြန်ကြည့်ဖို့လိုအပ်ပါတယ်ဒါမျိုးအတွက်ဘာလို့မပြင်ဆင်မိခဲ့လဲဆိုတာမျိုးပေါ့စင်အောက်ကကိစ္စကိုနောက်တစ်ခါမဖြစ်ဖို့အတွက်ပြန်လဲသုံးသပ်ရပါလိမ့်မယ်နောက်တစ်ချိန်မှာတော့ပိုကောင်းတဲ့သတင်းစာရှင်းလင်းပွဲဖြစ်အောင်ပြုလုပ်သွားမှာပါဒါမျိုးအထက်မဖြစ်စေရပါဘူးဆိုပြီးတော့လဲပြောဆိုသွားခဲ့တာပါကော်နာမက်ဂရီဂိုရဲ့ဒဏ်ရာပြဿနာကြောင့်အနာယူနေရခြင်းအတွင်းမှာ UFC မှာကတော့ပွဲကြီးကြီးမားမားမဖြစ်ခဲ့တာကတော့အတော်လေးကြာနေပါပြီ။ကော်နာရှီတုံးကဆိုရင်ခါပေးရဲ့ဘက်စကားကိုတိုက်ခိုက်တဲ့အထိပွဲကျန်ခဲ့သလိုပြိုင်ပွဲပြင်ပခန္ဓာတစ်ခုမှာလည်းအမေရိကန်ရပ်ပါမက်ရှင်ဂန်ကယ်လီကိုဆွဲလာရလန်းလုပ်ခဲ့တာကြောင့်အဆိုပါအချိန်တုန်းကမီဒီယာပေါ်မှာသတင်းတွေကြီးခဲ့ပါသေးတယ်။ခမ်ဇက်အနေနဲ့ကရောကော်နာရဲ့ခြေရာကိုနင်းပြီးတော့ပရိသတ်တွေကိုမီဒီယာပေါ်ကနေဖျော်ဖြေမှုပေးနိုင်မလားဆိုတာကလည်းချက်ဆောင်ကြည့်ရတော့ပါ UFC ကဆိုရင်တော့ပြိုင်ပွဲပြင်ပမှာပွဲဖြစ်တဲ့ fighter တွေကိုပွဲတက်ပြီးတက်ပြီးတော့အခုချိန်မှာဆိုရင်လဲ Michael Chandler နဲ့ Dustin Poirier တို့ကိုပွဲတက်ပြီးလိုက်ပြန်ပါပြီ Chandler နဲ့ Poirier တို့ကတော့ပြီးခဲ့တဲ့ UFC ပြိုင်ပွဲမှာကွင်းပြင်ပကနေအခြေတင်စကားများခဲ့ကြတာပါပရိသတ်တွေရဲ့ရှေးမာရင်ဖြစ်ခဲ့တာကြောင့်ပရိသတ်တွေတောင်ပွဲကိုဆက်ကြည့်ရမလို့လို့ Chandler နဲ့ Poirier တို့ကိုပဲဆက်ကြည့်ရမလို့လို့နဲ့အဆိုပါပွဲစဉ်ကတော့ပွဲဖြစ်သွားခဲ့တာပါလိုက်ဝိတ်တဲမှာနမကြီးဖိုက်တာတွေဖြစ်ခဲ့တာကြောင့်ပရိသတ်တွေကြည့်ကျင်နေတဲ့တွဲဆိုင်တွေလည်းဖြစ်သလိုဒီနာဝိတ်ဘက်ကလည်းမဆိုင်မတွက်လှုပ်ရှားခဲ့တာပါ UFC ရဲ့ထုတ်ပြန်ချက်အရကတော့ဒီပွဲစဉ်ကို November 12ရက်နေ့နယူးယောက်မြို့မှာကျင်းပမယ် UFC 281မှာထည့်သွင်းသွားမယ်လို့လည်းသိရှိထားပါတယ်ပွဲစဉ်ကိုတော့5မိနစ်3ကြိမ်ထိုးရမယ်လို့သိရှိထားတာဖြစ်ပြီးပေးပါဗျူပွဲစဉ်အနေနဲ့ပြသဖို့ရှိတာကြောင့်ဖိုက်တာတွေငွေဖောင်းအောင်မဲ့ပွဲစဉ်တပွဲလို့လည်းဆိုနိုင်ပါတယ်ဒါပေမဲ့ကောင်းပွဲနေရာမှာအန်ဒါဆန်ညာနဲ့အဲလက်စ်ပါရီယာတို့ရဲ့ပွဲစဉ်အပါအဝင်ကာလာအက်စပါဆာနဲ့ဂျန်ဝီလီတို့ရဲ့ပွဲစဉ်တို့လိုချန်ပီယံလူပွဲတွေလည်းပါဝင်နေတာကြောင့်မိတ်ကပ်ပွဲစဉ်တပွဲအနေနဲ့မြင်တွေ့ရဖို့ရှိနေပါတယ်။မိုက်ကယ်ချန်ဒလာရောဒက်စတင်ပေါ်ရီယာရောချန်ပီယံဆုကိုစိန်ခေါ်ပူးကြတဲ့သူတွေဖြစ်ပြီးတော့ချတ်စ်အိုလီဗေရီယာကိုလည်းရှုံးနိုင်ထားကြတဲ့ဖိုက်တာနှစ်ယောက်စလုံးပါနောက်ဆုံးကစားထားတဲ့ပွဲစဉ်ဒီမှာတော့ Dustin Poirier ကတော့ Charles Oliveira ကိုတတိယအချီချုပ်ကွက်နဲ့ရှုံးနှားခဲ့တာဖြစ်ပြီး Champion ဆုနဲ့လွဲချော်ထားခဲ့ရတာပါ Michael Chandler ကတော့နောက်ဆုံးပွဲစဉ်မှာ One Fighter ကြီးတယောက်ဖြစ်တဲ့ Tony Ferguson နဲ့ထိုးတက်ခဲ့ရပြီးတော့ရှေ့ကန်ချက်တစ်ခုနဲ့ပဲလှလှပပပွဲသိမ်းထားခဲ့တာပါ Lightweight တန်ရဲ့အစင်းရဲ့တီမှုမှလည်းမတိမ်မရိရှိနေကြသလို Champion စိန်ခေါ်မှုတွေအရေးပါနေတာကြောင့်ရေကုန်ရေကန်းကစားခဲ့ပြီးတော့ဖျော်ဖြေမှုပေးကြမှာကတော့အသေးကြပါပဲလိုက်ဝိတ်တန်းကတော့အပြောင်းလဲများဖြစ်လာနိုင်ခြင်းရှိပြီးတော့အောက်တိုဘာလအတွင်းမှာဆိုရင်လစ်လက်နေတဲ့ချန်ပီယံဆုအတွက်ချန်ပီယံဟောင်းချတ်စ်အိုလီဗေရီယာနဲ့အစ္စလမ်မခါချက်တို့လည်းထိုးသက်သွားကြအောင်ပါပါသူတို့ရဲ့ပွဲစဉ်နောက်မှာကတော့မိုက်ကယ်ချန်ဒလာတို့ရဲ့ပွဲစဉ်ရှိနေတာကြောင့်လိုက်ဝိတ်တန်းကတော့ပရိသတ်တွေကိုဆွဲဆောင်နေအောင်မှာကတော့အသေးကြပါပဲအထူးသဖြင့်မိုက်ကယ်ချန်ဒလာနဲ့ဒက်စတင်ပေါ်ရီယာတို့တဲ့ကအနိုင်ရရှိတဲ့ဖိုက်တာတစ်ယောက်ကတော့ချန်ပီယံလူ့ခွင့်ကိုရရှိနိုင်တယ်လို့Justin Gaethje ကိုလည်းမိထားလို့မရပြန်ပါဘူး Charles Oliveira ရဲ့ပွဲအဖြေကလည်းနောက်ပွဲတွေအတွက်အရေးပါနေပြီးတော့ရှုံးနိုင်တဲ့ fighter နဲ့ Justin Gaethje တို့ထိုးနိုင်တာကလည်းဖြစ်နိုင်ကြတော့ရှိနေပါတယ်လာမယ့်3လအတွင်း Lightweight တန်းရဲ့ကန်ဂျမာကိုဆုံးဖြတ်ပေးတော့မှဖြစ်တာကြောင့်ဘသူတွေက Champion ဆုကိုပိုင်ဆိုင်သွားနိုင်မလဲဆိုတာကလည်းကျွန်တော်တို့ပရိသတ်တွေကစိတ်ဝင်စားစောင့်ကြည့်ရတော့မှပဲဖြစ်ပါတယ်ကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာ
Now yet, Matuni, poison in it, Kazadamari, a chowney go, tinsap, pizza, pillow, Chenaruya, Chenego, subscribe, Maloa, Tibuse, Low Pizza Jabon, Kamia, Chenogaro, tinsap, pizza, to Ati, Pepare, Chenaru, now yet, Pianes, and Rujabam, Kamia.